Okay, alo meming la ba. Chano di ne ma ga ro chano di JavaScript ke chano ro array ne patat bi yo shin mya ba. So ra chano di array ne patat bi ma shin mya pe kin ma chano ro di JavaScript course ma chano ye ga le code de ko chano ma ni dong ga chano di GitHub paw ma tin mi ga ba no. Chano di GitHub paw ma tin mi ga de chano di repo ye name ga chano di ma ba FTP JavaScript course so de kaun ne ko chano win lai ba. Chano win lai bi so yin chano di ma ကျွန်တော်တို့ဒီမှာရိုးရိုးတန်းတန်းပဲကျွန်တော်တခြားကိစ္စတွေလိုပဲတွေ့လိမ့်မယ်ဒါပေမဲ့ကိုယ်နဲ့သက်ဆိုင်ရာကုတ်တွေကိုပဲလိုချင်တယ်ကျွန်တော်ဒီအစားဆုံးရဟာကုတ်တွေကိုပဲလိုချင်တယ်ဆိုရင်ကျွန်တော်ကွန်မန့်အလိုက်မှာသွားပြီးတော့ကြည့်ကြပါဆိုတော့ကျွန်တော်တို့ဘယ်လိုနေရာမှာသွားကြည့်ရမလဲဆိုရင်ကျွန်တော်ဒီမှာကွန်မန့်ဆိုတဲ့အကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါကျွန်တော်
ဒီနေ့ကျွန်တော်ဒီမိန်းနံပါတ်ကော့အဖွင့်ပိတ်လေးရှိရယ်ဒါလေးကိုကျွန်တော်ချက်နေလိုက်ဒါဆိုရင် ဆိုတော့ကျွန်တော်တို့ဒါကကျွန်တော်တို့ဒီကွန်မန့်တွေမှာကျွန်တော်မကြည့်တတ်တဲ့လူတွေအတွက်ပေါ့နော်ကျွန်တော်ဒီနေ့သင်ခန်းစာတစ်ခုသင်ပြီးတိုင်းသင်ပြီးတိုင်းမှာလဲကျွန်တော်ဒီပေါ်ကိုကွန်မန့်အနေနဲ့သင်ပြီးထားမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့သင်ခန်းစာဖြစ်တဲ့ကျွန်တော်အနေနဲ့ array သင်ခန်းစာပေါ့ဆိုတော့ကျွန်တော် ဒီကောင်း error ได้ป่ะเนาะสรุปเราจะเอาอนิเนี่ยตัวนี้ไอ้เดต้าတွေအကုန်လုံးကို ကျွန်တော်နံပါတ်ရလဲအများကြီးရှိမယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့ဒီ array ကကျွန်တော်တို့ဘာလို့တိဆောက်ရလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးမယ် ဆိုတော့ကျွန်တော်အရေးထဲမှာကျွန်တော်ဘာတွေထည့်လို့ရမလဲအရေးထဲမှာကျွန်တော်စိုက်တာထည့်လို့ရပါတယ်ဘူလီယန်တွေစတရင်တွေနံပါတ်တွေကျွန်တော်စိုက်တာထည့်လို့ရပါတယ်ကျွန်တော်နိမ်းတွေကျွန်တော်စိုက်တာထည့်လို့ရပါတယ်အကာကျွန်တော်ပြီးရင်နောက်နိမ်းတစ်ခုရေးခြင်းလဲဆိုရင်ကျွန်တော်အနေနဲ့ကော်မာလေးချက်ကိုပြီးရင်ကျွန်တော်တို့ဒီမှာဆောဆောအဲကျွန်တော်ပြီးရင်နောက်ချက်ကျွန်တော်ကော်မာလေးချက်ကိုပြီးရင်အဲ
So that you know, in it, the name of string in number of boolean, the Susie at only a rest such a 1, 2, 3 being in general, the my boolean fit there, you know, true, jumping in comma, time and comma later, meaning or not on false. To the more data in my eye, you know, the names, so that you're very, very to put them out, you know, heavy, you're thin, how they are, eh? So that you know, the names are very well, you know, console, my told you all, console, console.log.ကျွန်တော်အနေနဲ့ဒီ array တစ်ခုလုံးထုတ်ကြည့်မယ်ဆိုတော့ကျွန်တော် array ရဲ့နာမည်ကဘာလဲ
names ပါ names control s နဲ့ save ကြောက်ပြင် browser ကိုတစ်ချက်သွားမယ် right click inspect console ပြီးကျွန်တော် web page ကို refresh okay ဒါဆိုရင်တော့ကျွန်တော် array ထွက်လာပါပြီကျွန်တော်အနေနဲ့ဒီမှာအကားကျွန်တော်ဒီမှာရေးထားတဲ့နာမည်6ခုလုံးကျွန်တော်ထွက်လာပါပြီဆိုတော့ကျွန်တော်ဒီနေရာမှာရှင်းပြစရာလေးတွေကျွန်တော်ထပ်ပြီးတော့တွေ့လာပါပြီကျွန်တော်ဒီမှာအောက်ဆုံးမှာတွေ့လာကျွန်တော် lunch ဆိုတဲ့ကောင်ရှိရဲဒါအလှည့်ရအောင်ပြောတော့ဒီ array ရဲ့အလှည့်ရ array ထဲမှာဘယ်နှခုပါဝင်လဲဆိုတော့ကျွန်တော်အနေနဲ့6ခုပါဝင်ပါတယ်ကျွန်တော်နာမည်3ခုခန်းန်း1ခု number 1ခုကျွန်တော်ပြီးွားရင် boolean 1ခုအားလုံးပေါင်း6ခုပေါ့ဒီကောင်ရဲ့အလှည့်ရကကျွန်တော်6ခုဖြစ်နေပြီမယ်ပါဝင်တဲ့အရေးအတွက်က6ခုဖြစ်နေပြီမယ်ဒီကောင်ဘယ်နာမှာအမှတ်စဉ်တက်ထားတာကတော့5ခုပဲရှိပါတယ်ဆိုတော့ကျွန်တော်တို့ဒီအမှတ်စဉ်တွေကိုကျွန်တော်ဘယ်လိုခေါ်လဲဆိုရင်ကျွန်တော်အနေနဲ့ index number လို့ခေါ်ပါတယ် index number တွေကမှတ်ထားပါကျွန်တော် 0 ကနေစပါတယ်ဆိုတော့ကျွန်တော်အနေနဲ့6ခုရှိမယ်ဆိုရင် index ကကျွန်တော်5ခုပဲရှိပါလိမ့်မယ်ကျွန်တော်ဒီမှာလည်းတွေ့ပါလိမ့်မယ် index က0ကနေစတာမို့လို့ကျွန်တော်5ခုပဲရှိပါလိမ့်မယ်ဆိုတော့ကျွန်တော်ဒီတဲ့အကောင်တွေတစ်ခုချင်းကိုဆွဲထုတ်ပြီးကြည့်နေတယ်ဆိုရင်ကျွန်တော်အနေနဲ့ဒီ index number နဲ့ကျွန်တော်ဆွဲထုတ်ပြီးကြည့်ရပါတယ်ဒီကောင်ရဲ့အလှယ်ရနဲ့ဆွဲထုတ်ပြီးမကြည့်ရဘူးဒီကောင်ရဲ့ index number နဲ့ပဲဆွဲထုတ်ပြီးကြည့်ရတယ်ဒါကြောင့်မှတ်ထားရမှာက index number ကနံပါတ်1နေရာမှာရှိရဆိုရင် index က1ဖြစ်နေမယ်ကျွန်တော်3နေရာမြောက်မှာရှိနေရဆိုရင် index က2ဖြစ်နေပါလိမ့်မယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော် index ကကျွန်တော် 0 ကနေစရမှာလို့ဆိုတော့ကျွန်တော်ဒီကောင်တွေကို left way ဆွဲထုတ်ပြပါမယ်ဆိုတော့ကျွန်တော်တို့ဒီကိုပြန်သွားမယ်ကျွန်တော်ပြန်နောက် console တောင်ထပ်ပြီးထုတ်ကြည့်မယ် console.log console.log ပြီးွားတဲ့အခါမှာကျွန်တော်အနေနဲ့ပထမဦးဆုံးအကာဆိုတဲ့ကောင်ကိုပဲကျွန်တော်ဆွဲထုတ်နေတယ်ဆိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်အရင်ဦးဆုံး array ရဲ့ name ကိုခေါ်လိုက် names name ပြီးွားရင်ကျွန်တော် 4,000 ဝင်းလေးထပ်ခတ်လိုက်ပါဒီကောင်ငွေထပ်ခတ်ပူရည်ဆိုရင်ကိုခေါ်ခြင်းတဲ့ကောင်ရဲ့ index number ကိုဒီထဲမှာထည့်ပေးလိုက်ပါဆိုတော့ကျွန်တော်ဒီအကာဆိုတဲ့ကောင်ကိုကျွန်တော်သွားကြည့်လိုက်မယ်ကြည့်လိုက်တဲ့အခါမှာဒီကောင်ရှေ့ဆုံးမှာရှိရယ်ရှေ့ဆုံးမှာရှိရဖြစ်တဲ့အတွက် index ကဘယ်ကနေစလဲ0ကနေစလဲမှတ်ထားပါကျွန်တော် index က0ကနေစတယ် 1 ကနေကျွန်တော်လုံးဝမစပါဘူးဆိုတော့ကျွန်တော်ဒီနေရာမှာ0ဆိုပြီးထည့်ပေးလိုက် control s နဲ့ save ကျွန်တော်ပြီးရင် browser မှာကျွန်တော်သွားပြီးတော့သွားကြည့်အောင် console မှာ refreshဒါဆိုရင်ကျွန်တော်တွေ့ရတဲ့အတိုင်းပဲကျွန်တော်အကာဆိုတဲ့ကောင်တစ်ခုတည်းကိုပဲဆွဲထုတ်ပေးရတယ် index number နဲ့ဆွဲထုတ်ရတာပါဒီကောင်ရဲ့ lunch နဲ့ဆွဲထုတ်ရတာမဟုတ်ပါဘူးဆိုတော့ကျွန်တော်ဒီကောင်လေးကိုကြိုက်တယ်လို့ဆွဲထုတ်လိုက်ရတယ်ကျွန်တော်ဒီမှာကြော်ကြော်ဆိုတဲ့ကောင်ဆွဲထုတ်နေတာဆိုရင်ကျွန်တော်ကြည့်လိုက်ကြော်ကြော်ကဘယ်နေရာမြောက်မှာရှိလဲတနေရာနှစ်နေရာသုံးနေရာမြောက်မှာကျွန်တော်ရှိရဒါဆိုရင် index က0ကစရဖြစ်တဲ့အတွက်ဒီနေရာမှာမဖြစ်ပါဘူးလေကြော်ကြော်က index နဲ့အနေနဲ့ကြည့်မယ်ဆိုရင်နံပါတ်1နေရာမှာရှိနေပါတယ်ဆိုတော့ refreshဒါဆိုရင်ကျွန်တော်ကြော်ကြော်ဆိုရက်ကောင်ထွက်လာပါပြီဆိုတော့ကျွန်တော်ဒီနေရာမှာမရောရမှာကကျွန်တော်နေနဲ့ index နဲ့ lunch နဲ့လုံးဝမရောပါနဲ့ index က0ကနေစပါတယ်6ခုရှိရင် index အနေနဲ့ကြည့်မယ်ဆိုရင်5ခုပဲရှိပါလိမ့်မယ် array မှာကျွန်တော် data တွေကို5ခုမှမဟုတ်အခု100လည်းသိမ်းနိုင်တယ်အခု1000လည်းသိမ်းနိုင်တယ်ကျွန်တော်ကြိုက်တာကျွန်တော်သိမ်းလို့ရပါတယ်ဆိုတော့ကျွန်တော်တို့နောက်တစ်ခုကျွန်တော် tip လေးတစ်ခုပြောချင်တာပေါ့နော်ဒါကတော့ကျွန်တော်သင်ခန်းစာတော့မဟုတ်ဘူး tip လေးတစ်ခုပေါ့ကျွန်တော်ဒီရှေ့ဆုံးအကောင်ကြည့်ချင်ကျွန်တော် 0 အနေနဲ့ကျွန်တော်ကြည့်လို့ရတယ်ဟုတ်တယ်နော်ကျွန်တော် 0 ဆိုရင်ကျွန်တော်ဒီ array တဲ့ဟာပထမဦးဆုံးအကောင်ကိုပြပေးတယ်ဒီမှာ arca ဆိုတဲ့အကောင်ကိုပြပေးပြီဆိုတော့ကျွန်တော်နောက်ဆုံးအကောင်ကိုကျွန်တော်ကြည့်ချင်တာဆိုရင်ရောကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတော့ကျွန်တော်နောက်ဆုံးအကောင်ကိုကြည့်ချင်တာဆိုရင်ကျွန်တော်အခုကတော့ကျွန်တော်အရန်လွယ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် data လေးက6ခုပဲရှိတယ်6ခုဆိုရင်ကျွန်တော်အနေနဲ့index number 5ဆိုရင်နောက်ဆုံးအကောင်ကိုကျွန်တော်တွေ့ရမှာပဲလေ refresh ဒါဆိုရင်ကျွန်တော် first ဆိုရဲကျွန်တော်နောက်ဆုံးအ value ဒီ value လေးကိုကျွန်တော်ထွက်လာပြီပေါ့အကယ်၍သာကျွန်တော်ဒီနေရာမှာ data တွေအများများနေမှာဆိုရင်ကျွန်တော်ဒီလို live ပြီးတော့မရေနိုင်တော့ဘူးမရေနိုင်တော့တဲ့အချိန်မှာနောက်ဆုံးရဲ့ value ကိုလိုချင်တယ်ဆိုရင် tip လေးတစ်ခုပြောပြမယ်ဒီနေရာမှာကျွန်တော် array ရဲ့ number ကိုပြန်ခေါ် name.lunch name.lunch -1 လို့ကျွန်တော်ရေးပေးလိုက်ပြီးရင် control s နဲ့ save ဒါဆိုရင်လည်း array ရဲ့နောက်ဆုံးတစ်ခုကိုပဲပြပေးပါရစေဆိုတော့ကျွန်တော်ဒီမှာထပ်ပြီးတော့ရှင်းအောင်ကျွန်တော်ဒီနောက်မှာနောက်တစ်ခုထပ်တိုးလိုက်မယ်နောက်တစ်ခုကိုကျွန်တော်အနေနဲ့ကျွန်တော်ဆော့ကကျွန်တော်ပါပြီးတာเนาะဆော့ခင်လို့ပဲကျွန်တော်ရေးလိုက်မယ်နော်အလွယ်ပြီးရင်ကျွန်တော် control s နဲ့ save ပြီးွားတဲ့အခါမှာကျွန်တော်အနေနဲ့ browser ပါကြည့် refreshဒါဆိုရင်ကျွန်တော်နောက်ဆုံး value ဖြစ်တယ်ကျွန်တော်ခင်ခင်ဆိုတဲ့ကောင်ကိုကျွန်တော်ထုတ်ဝေးလဲမယ်ဒါကကျွန်တော်တို့ tip လေးတစ်ခုပေါ့နော်ဒီ tip လေးကဘယ်လိုလုပ်လို့ပါလဲဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးမယ်ဆိုတော့ကျွန်တော်ဒီမှာ console.log ပြီးကျွန်တော် names
dot length length slash minus one. Okay, now it's not dealing with. Oh, sorry. Don't go to dot name dash fail. Okay. So it's not my name. Oh, tell you about it. Then I tell you about it. So that's not the name dot length minus one. I go to know she may have my pity. So that's not name dot length or a power balance or name so that array yet. A layout, you know, pure light of it. So name so that array a layout, you know, she might think of it. A layout, you know, behind is solid. One is our age on the bomb power limit on my lens or also my power LENGDH lamp. The unlash net to do by it. Lash my corner cool of Yanni, you know. Such a quanta cool air, you know, tickle no letter gamma, you know. Namat chow pure baby, T, a raid or lens or raga, she needed a ray and now so on to who, you know, didn't know like that the war. Such on Dinama, Quanishini. Quit head, didn't know like that, Dinama chow wet, you know, bola lame. Such an oro, T, shema, you know, don't hala, below don't hale. Name so they go, Dilumu, T, them ama, you know, name don't lash minus one, so we pure. So, this is the name of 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 the name by the government, name the last minor ones of your general in it. Toji loads, no yard, my dog kinking so we are job yanni banner. So that's not a tea thing as a muddy lover, Johnny. Not some joy tip legs, no yell or dough in it. Name the last digger at lay a ya, digger in sa molo. Connie pinny me, connie tail, you know, didn't know kind of the comma, tinia my chalky woman. So that's not name gunera chalky tobia was to do it, so I didn't know my chalky wife. So that the guy, you know, data in Yala, the comma, the tip layer, you know, a dome in it. Name dot lash minus one, so that tip layer, you know, you know, a dome in my head. So that you know, nothing out of whom are up, the reader, you know, in the data, you know, below a sign logam, so I never thought of it. You know, shimmy away, man. So that you know, nothing out of whom I've been your two job, man.